social media မှာ post တွေပို့အတွက် content တစ်ပုဒ်ကိုရေးခိုင်းပါဖြစ်ပါတယ်။အယူဆုံးအနေနဲ့ ChatGPT သို့မဟုတ် Gemini ထဲကိုသွားလိုက်ပါနော်။ ChatGPT ထဲကိုသွားမယ်ဆိုရင်ဒီလိုမျိုးတွေ့ရပါလိမ့်မယ်။ဒီမှာဆိုရင်ဟိုက social media content ဖန်တီးမှာဖြစ်တဲ့ကြောင့်မလို့ write ဆိုပြီးရေးရပါမယ်။ write social media content ဆိုရင်ဘာအတွက်လဲဆိုတော့ Facebook ပေါ့ Facebook အတွက်ဥပမာနမူနာအနေနဲ့ရေးပြပေးသွားပါမယ် for Click Institute ပေါ့ Click Institute အတွက်ပေါ့ Facebook page အတွက်ပေါ့ရေးခိုင်းပါမယ်ပြီးတော့ဘာ language နဲ့ရေးခိုင်းမယ်မြန်မာလိုရေးခိုင်းမှာဖြစ်တဲ့အတွက်ကြောင့်မလို့အာ white ပေ Burmese ပေါ့မြန်မာလိုရေးခိုင်းပါမယ်နောက်တစ်ခုကတော့ the topic ခေါင်းစဉ်ဘာရေးခိုင်းမလဲဆိုတော့ the importance of 1 second time management ပေါ့ time management အပိုင်းကိုရေးခိုင်းပါမယ်ပြီးတော့ it is for you ပေါ့လူငယ်အတွက်ဒါ target audience ကိုရေးရပါမယ် you ပြီးတော့ education ပေါ့လူငယ်ပညာရေးအတွက်ပေါ့ရေးခိုင်းမယ်အသက်အရွယ်ပိုင်းခြားကတော့ you လူငယ်ဖြစ်တဲ့အတွက်ကြောင့်မလို့အသက်15နှစ်ကနေ25ဝန်းကျင်လောက်ဖြစ်မယ် the ages are around 50 to 25ပေါ့ဒီလိုမျိုးရေးလို့ရတယ်သူကတော့ဒါ grammar လို့စာရေးတာအရင်ဂရုစိုက်စရာမလိုဘူးเนาะသူရေးထားအဓိက main စကားလုံးလေးပါရင်အဆင်ပြေတယ်ဒါပေမဲ့အဓိက main စကားလုံးလေးတွေမမှားစေနဲ့เนาะစကားလုံးမှားလိုက်တာနဲ့တခြားကောနဲ့ပုံစံပြောင်းသွားနိုင်တယ်တခြားရေးတာတခြားပုံစံပြောင်းသွားနိုင်ပါတယ်โอเคပြီးတော့ why ပေါ့ not to လောက်အရှိကြီးမရေးနဲ့ why just short to the point short to the point အနေနဲ့ပဲရေးပါပေါ့ပြီးတော့ make the headline ကောနဲ့တပုတ်မှာ headline ကအရင်ရေးကြည့်တယ် headline ကလူတွေကတော့ဆက်စချင်းဖတ်တာပထမတစ်ဆက်ကစပြီးတော့သူတို့စတွေ့တာကတော့ headline ခေါင်းစဉ်ပေါ့အဲ့ဒီခေါင်းစဉ်ကို more interesting ပေါ့ပို့ပြီးတော့စိတ်ဝင်စားအောင်လုပ်ရမယ် and attractive ပို့ပြီးတော့ဆွဲဆောင်မှုရှိရမယ်ဒီလိုမျိုးရေးခိုင်းပါမယ်ပြီးတော့ emoji ဘာဖြစ်မှာဆို sorry content မှာဆိုရင်ဒါ emoji ကအရေးကြီးတယ် emoji နဲ့ဆိုရင်ဟို content ဖတ်ရတာပို့ပြီးတော့စိတ်ဝင်စားဖို့ပိုကောင်းတယ်ဖတ်ရတာအရသာပိုရှိတယ်ကျွန်တော်တို့ emoji must be connected with the content ပေါ့ content နဲ့လိုက်ဖက်ရမယ်ပေါ့ it must be interesting ပေါ့ interesting စိတ်ဝင်စားမှုရှိရမယ် attractive for you လူငယ်အတွက်ဖြစ်ရမယ်နောက်ပြီးတော့သူတို့ကိုဒါ call to action call to action ကတော့ထည့်လည်းရတယ်မထည့်လည်းရတယ် call to action ကတော့တော်တော်များထည့်ကြတာကတော့ Facebook page ကို like and follow လုပ်ထားပေးကြပါထည့်လိုက်ပါမယ် please put call to action ပေါ့ CAT လို့ခေါ်ကြတယ် CAT call to action နင်းတဲ့ content မှာထည့်လိုက်ပါcall to action ဘယ်လိုထည့်မလဲတချို့ဆိုရင်Facebook page မှာတစ်တဲများစုံစမ်းလိုက်ပါတချို့ online shopping ဆိုရင်ပစ္စည်းများမှာယူလိုက်ပါပေါ့တခုခုကိုကြိုက်တာထည့်လို့ရတယ်ဒါကတော့ဒါကြော်ညာစာရေးမှာမဟုတ်တဲ့အတွက်ကြောင့်မလို့ရိုးရိုးဆောင်းပါးလိုမျိုး article လိုမျိုးရေးမှာ knowledge sharing ပုံစံမျိုးပေါ့မျိုးရေးမှာဖြစ်တဲ့ကြောင့်မလို့it is please like and follow the page ပေါ့ like and follow လုပ်ပေးပါပေါ့မျိုးရေးလို့ရမယ်နောက်ပြီးတော့3 voice 3 voice လည်းအရေးကြီးတယ်သူရေးရမယ့်ရေးတဲ့ပုံစံပေါ့ဘယ်လိုပုံစံရေးမလဲဥပမာ CSM ကပြောတဲ့ပုံစံလားဒါမှမဟုတ်ရေကိုယ့်ရဲ့တငယ်ချင်းတစ်ယောက်ကပြောတဲ့ပုံစံလားဒါမှမဟုတ်ရေတခြားဟိုအတက်အထိအဖိုးဖွားအရွယ်တွေကပြောတဲ့ပုံစံလားပေါ့ကိုဘယ်လိုမျိုးပုံစံနဲ့ရေးမလဲပေါ့တော့ဘိုင်းစကတော့တဲ့ယူလူငယ်ကနေလူငယ်ပြန်ပြောပေးတာလူငယ်ကနေလူငယ်ပြန်ပြီးတော့ share ပေးလို့တဲ့ပုံစံတော့ is use time ပေါ့ use time sharing the knowledge to other you ကိုလူငယ်တွေကိုပြန်ပြီးတော့မျှဝေတာဒီလိုမျိုးရေးပေးလို့ရတယ်
ဟုတ်ပြီကိုဒီ contact အာ writing ပေါ် social media contact writing format ပုံစံအတိုင်းကိုကရေးလို့ရပါတယ်ကိုတခြားထက်ထက်ရှင်တာရှိရင်ထက်ထက်လို့လည်းရပါတယ်ပြီးရင်ဒါကိုနှိပ်လိုက်ပါမယ်နော်ဒါဆက်စရှိတဲ့အကျန်းအနေနဲ့ဆက်ပြီးတော့ရေးရမှာဖြစ်ပါတယ်နော်ကိုလိုတာရှိရင်ပြန်ပြေလို့ရပါတယ်โอเคဒီမှာဆိုရင်သူကစပြီးတော့ရေးပေးနေပါပြီငယ်ငယ်လေးရိုးစိတ်ဝင်စားမှတူတူနဲ့တီးရောက်တဲ့ Facebook post ကိုအကြံပြုပါတယ်ပေါ့ဒီမှာဆိုရင်တစ်ဆက်ကကိုရှော့မတွက်နဲ့ဒီခေါင်းစဉ် headline ကတော့လူတွေပို့ပြီးတော့စိတ်ဝင်စားကြမယ်လို့ထင်တယ်ဆက်ဆက်ရေးဖလိုက်တာနဲ့တစ်ဆက်ကဘာကိုပြောတာလဲရှော့မတွက်နဲ့အဲ့လိုလူရစပြီးတော့စိတ်ဝင်စားပြီးစဖတ်ကြပြီတစ်ဆက်ကဒီလိုတွေးမိတဲ့အချိန်ကအခွင့်အရေးတစ်ခုကိုလွတ်သွားနိုင်ပါတယ်တဲ့ဒီမှာဆိုရင်စာလက်ကြောင်းဖတ်ဖို့ message တစ်စောင်ပြန်ဖို့ email စီရှစ်ပြန်စားဖို့အောင်မြင်တဲ့သူတွေနဲ့တာမန်သူတွေ question ဆက်ကရှိကိုဘယ်လိုတောက်ချလဲဆိုတာပဲပေါ့နော်ဒီမှာစပြီး intro အနေနဲ့စပြီးတော့ရေးပြီအဲဒီမှာဆိုရင်ဒီနေ့ကစပြီးနောက်မှလုပ်မယ်ဆိုနောက်မှလုပ်မယ်အခုမှစလို့ကြားလိုက်ပါပေါ့ဒါကတူတူတုတ်လေးသူရေးထားတာဒီမှာဆိုဒီလိုငယ်တွေတုံးဝင်တဲ့ knowledge တွေကို learn လို့စေဖို့ like and follow လုပ်လိုက်ပါပေါ့ one day ကို follow လုပ်ထားပါဆိုပြီးလို့ရတချို့စာလုံးပေါင်းတို့တချို့စာကြောင်းအာအရေးသားကိုပြင်ပြင်ရှင်းပြင်ပြလို့ရတယ်နော်ဒါတော့ကိုနားလေတို့လို့ပြင်ပြလို့ရပါတယ်ဒီတော့နည်းနည်းအရှိကြီးခိုင်းရှင်းလည်းရတယ်ဒါဆိုရင်ပို့ပြီးတော့အာ detail ရေးခိုင်းလို့လည်းရတယ်please include ပေါ့ with detail ပေါ့ဒါဆို example လေးထည့်ကြမယ် please put example send example တချို့ထည့်ခိုင်းမယ် okay ပြီးရင်ထပ်ဖြည့်ခိုင်းလိုက်မယ်ဒီမှာဆိုရင်သူကထပ်ပြီးတော့ရေးပေးနေပါပြီတစ်စက္ကန့်ဆိုတဲ့အတွေ့ကတစ်အနာဂတ်ကိုပြောင်းလဲနိုင်ပါတယ်ပေါ့ဒီမှာဆိုရင်အာတစ်စက္ကန့်ကဗာများလို့တွေးဘူးလားတကယ်တော့တစ်စက္ကန့်ကမှန်းထားတဲ့အများကြီးတန်ဖိုးရှိတယ်ပေါ့ဒီမှာအလဲမိတဲ့အချိန်စနုထားမှန်းတာအဲ့ရထဒါဆိုတော့တစ်စက္ကန့်ပေါ့အဲ့ရထားတော့တစ်စက္ကန့်တော့ကြတာလည်းမရဘူးပြီးတော့စာဖတ်မလား social media ဆက်ကြည့်မလားတော့တစ်စက္ကန့်ဘာမှလုပ်မယ်ဆိုတဲ့အရာလေးဒီလိုနည်းနည်းအရှိထက်ရင်ခိုင်းလေးဒီတက်ချက်ရှင်အောင်ထက်ရင်ခိုင်းလို့ရတယ်ဒီမှာဆိုရင် corner post တဲ့အခါကျဒီမျိုးဘိုးလုပ်လို့လည်းရတယ်ဒါကတော့ဟိုတချို့ website တစ်ခုမှာဘိုးအနေနဲ့ပြန်ပြောင်းလို့လည်းရတယ်ဘာကိုယ်တိုင်ပြောင်းကြည့်လိုက်ပေါ့တူတူကဒီမှာတချို့အရေးကြီးတဲ့ important main စကားလုံးတွေကိုပြန်ပြီးတော့ဘိုးအနေနဲ့လုပ်ထားတယ်ဒီတိုင်းဟိုကိုလိုကပြန်ပြီးတော့ final draft အနေနဲ့ final version အနေနဲ့ပြန်ပြီးလို့ရတယ်စင်ပြေဆိုကိုက post တင်လိုက်ရုံပဲနောက်တော့လိုလေကူကူ social media content တပုတ်ဖန်တီးလိုက်တာဖြစ်ပါတယ်တခြားမသိတာနောက်မှတာရှိတယ်နေလို့ရပါတယ်နော်အားလုံးဒါကျေးဇူးအများကြီးတင်ပါတယ်